အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ England Premier League လိုပဲဒါ Super Sunday မှာပဲဥရောပထိပ်တန်းလိပွဲကစားခဲ့တယ်။သူပြည့် La Liga ဘက်ကိုကြည့်ရင် Valencia နဲ့ Atletico Madrid နောက် Real Betis နဲ့ Sevilla ရဲ့ပွဲအပါဝင် Real Sociedad ပွဲလည်းကစားတယ်။ဒါ Valencia ပွဲဆိုရင်ဒါ Atletico Madrid တို့ကတော်တော်ကိုကန်ဆိုးခဲ့တဲ့ပွဲပဲ။သူတို့ကိုယ်တိုင်ဥဆောင်ကိုသွင်းနေတောက်လျှောက်လည်းအသာစီးရတယ်။မိနစ်90ရောက်တဲ့ကိုသူတို့3-1နဲ့ဥဆောင်နေမှာ somehow manage 3-3ဖြစ်သွားတယ်။ဒါပါဖြစ်လေတော့ဟိုတနေ့ကဘာဆိုနာ3-9စီတေးကျသွားတယ်3-9ပြတ်နိုင်ပြီးတော့မှ Celta ကိုတေးကျသွားတဲ့ပွဲနဲ့တိတ်မကွာဘူး။ဒါ Luis Suarez တကိုးသွင်းနေဒါဟိုဘက်ကပထမပိုင်းပြီးဒုတိယပိုင်းအစမှာတကိုးပြန်ချေပြီးတော့မှဒါ Antoine Griezmann နဲ့အပါဝင်နောက် Vassell ကိုဆိုတဲ့ဒါညာတောင်ဘက်ကစားမှတွေ့လို့3-1ဖြစ်တယ်။မိနစ်60မှာ3-9တကိုးနဲ့နိုင်ပြီးတော့မိနစ်90အပြည့်တဲ့အထိဒါအခြေအနေတော်တော်လေးကောင်းနေတဲ့အခြေအနေကနေ62မိနစ်မှာပထမခြေပါကိုပြီးတော့မှ96မိနစ်မှာဒုတိယခြေပါကိုပေးလို့အက်တလက်ကိုမတ်တွေဟာ3-9စီသေးကျသွားတယ်ဆိုတော့ဘာစီလိုနာလိုပဲသူတို့လည်းသင်ခန်းစာမယူနိုင်ခဲ့ဘူးဒါဆဗီယာက Real Betis ရဲ့ကွယ်မှာခက်ခဲသွားခံရပြီးတော့မှဒါတယောက်ထုတ်ခံရသွားလို့ဒါဘယ်လိုပြောမလဲဆဗီယာကဒါတော်တော်လေးကိုခြေနေကောင်းသွားတာအဲ့ပွဲဆိုရင်ဒါဆဗီဒါဘီပွဲပြဘက်တီနဲ့ဒါဆဗီယာနဲ့တကယ်ကိုဒါဘီပွဲမှာဟိုက်တာဘယ်လရင်ကအုံကိုသွင်းလိုက်တယ်ပြီးတော့မှဒီဂရီဒိုရိုဒရီဂက်ဆိုတဲ့ဒီအာဂျင်တီးနားကစားမှာထုတ်ခံရပြီးတော့မှဆဗီယာကအခုညာတကူဘယ်လရင်အုံကိုသွင်းလို့ဒါဆဗီယာ2ဂိုးပြတ်နဲ့နိုင်တယ်တစ်ချိန်တည်းမှာပဲကစားတဲ့ပွဲမှာပဲ Real Sociedad ကအဝေးကွင်းကနေ2ဂိုးပြတ်နဲ့နိုင်တယ် Sociedad ကလက်ရှိမှာ Osasuna နဲ့ကစားခဲ့ရပြီးတော့ဒါသူတို့အနေနဲ့တကယ်ကိုခြေစွမ်းထက်နေတဲ့အချိန်မှာနိုင်ပွဲရသွားတယ်ဆိုတော့2ဂိုးပြတ်နိုင်တဲ့အကြောင်း Sociedad ကတပွဲပိုကစားပြီး28မှတ်ဒါ Real Madrid နဲ့ Sevilla က29မှတ် Atletico Madrid က23မှတ်နဲ့တစ်ဖက်ကတော့ Barcelona က18မှတ်ပဲရပြီးတော့တော်တော်လေးကိုအခြေအနေဆိုးတယ်တခါ Serie A မှာမထင်မှတ်တာကအနိုင်ရမယ်အထူးထိပ်ကြီးအသင်းကြီးတွေတော်များများရလက်ဆိုးသွားတယ်သူပြည့်စရာထိပ်မှာဥဆောင်တဲ့နာပိုလီရော AC Milan ရောအခြေအနေဆိုးသွားတယ် AC Milan ကမီလန်ဒါဘီကစားတယ်ဒါဆန်စီရိုမှာကန်တဲ့ခါမှာသူတို့အိမ်ဝင်းပြေကစားရတဲ့ပွဲမှာချန်နယ်လူလူပေါ်သူတို့ရဲ့ကစားမဟောင်းကအင်တာမီလန်ကိုရောက်နေတော့မှသူကပယ်နတီနဲ့ဥဆောင်ကိုသွင်းတယ် AC ဘက်ကပယ်နတီဒါ AC ဘက်ကဂျမ်မီချီပါတယ်အဲ့တော့ Def Fries ပေါ့ဒီကစားမကအင်တာဘက်ကိုအုံကိုသွင်းလို့1-1ဖြစ်ပြီးတော့မှဒုတိယပိုင်းမှာပထမပိုင်းမှာပဲလော်တာရိုမာတီနက်စ်ပယ်နတီရတယ်အဲ့ပယ်နတီကိုသူပဲလွဲသွားတဲ့အတွက်ဒါ1-1နဲ့ပြီးသွားတယ်နာပိုလီဆိုရင်အိမ်ကွဲမှာဖီရိုနာကိုတကိုးစီသေးချလို့နာပိုလီရဲ့တကယ်ကိုအခွင့်အရေးအဆုံးရှုံးသွားပြီးတော့လာဇီယိုကတော့နိုင်ပွဲရတယ်ဂျိုစီမိုရီယိုရဲ့ရိုမာကတော့တော်တော်လေးကိုခြေပြတ်နေပြီးတော့ဗီနီစီယာကိုဒါထပ်ပြီးတော့3ဂိုး2ဂိုးနဲ့ရှုံးသွားတော့ရိုမာကလည်းတော်တော်လေးအခြေအနေဆိုးတယ်လက်ရှိမှာမိုရီညိုရဲ့အသင်းကတော်တော်ကိုအခြေအနေဆိုးနေတယ်ဒါဘွန်ဒက်စလီဂါဘက်မှာဆိုရင်ဘိုင်ယယ်လီဗာကူဆင်နဲ့ဟာတာဘာလည်းတေးကြပြီးတော့မှဒါဘယ်လိုပြောမလဲ Frankfurt ကအဝေးကွင်းမှာနိုင်သွားတယ်မာဆေးဆိုရင်လည်းဒီဘက်မှာရလက်ဆိုးပြီးတော့ဒါ PSG ရဲ့အဓိကပြိုင်မဲ့ Nice လည်းဒါရှုံးသွားတယ်တစ်ဖက်မှာ Lyon လည်းရှုံးသွားတယ်ဆိုတော့လက်ရှိနေထားရတာဒီပြိုင်ပွဲစုံမှာတော်တော်လေးအခြေအနေရှိတယ်မှာ CD မှာဆိုရင်ဒါကျွန်တော်တို့ကြည့်တဲ့အခါမှာမပေးစရာမှာ CD မှာနာပိုလီနဲ့ AC Milan က32မှတ်အင်တာမီလန်က25အက်တလန်တာက22လာဇီယိုက21ရိုမာက19မှတ်ပဲရှိတယ်ဒါစီးဒီမှာတော့ဒါဘွန်ဒက်စလီဂါမှာတော့ဘိုင်ယန်ကဥဆောင်ဆဲဖြစ်တယ်ဘိုင်ယန်ကအမှတ်ဖြတ်ထားပြီးတော့ဒါ28မှတ်ဘရီရှာတိုမန်က24မှတ်ရပြီးတော့ပြင်သစ်လိမှာတော့ဒါဖရီဆင်ဂျမင်ကတော့10မှတ်ဖြတ်ထားတယ်73ပွဲကစားပြီးအချိန်မှာ PSG က34မှတ်ရပြီးတော့ Lens က24မှတ်သူတို့10မှတ်ဖြတ်ထားပြီးတော့ဒါ PSG ကတော်တော်လေးအခြေအနေကောင်းတယ်ဒါပေမဲ့ကျွန်တော်တို့ Premier League မှာကြည့်တဲ့အခါဒီ Chelsea ကဇယားထိပ်မှာဥဆောင်နေတယ်ဒါ Man City ကဒုတိယ West Ham ကတတိယ Liverpool ကစတုတ္ထရာArsenal ကပြင်ဆင်မှာ Manchester United ကဆက်ထမှာရတယ်ဒီနေရာမှာဒါ Liverpool ရဲ့တိုက်စစ်မှုမူဆာလက်ကသွင်းကို10ကိုသွင်းပြီးတော့ဇယားထိပ်မှာဂိုးများဆုံးသွင်းသူဖြစ်ရှိတယ်ဂျေမီဗာဒီက9ကိုမီကယ်အန်တိုနီယိုက6ကိုဆာဒီယိုမာနေက6ကိုပြီးတော့မှ Leeds United ရဲ့ Rafinha က9ကိုဒါ Chelsea ရဲ့ Daniel James ပေါ့ဒီ Chelsea ရဲ့ Reece James ဆိုတဲ့ defender က4ကိုသွင်းထားပြီးတော့ဒါဒီ Bruno Fernandes က4ကိုဒါ Crystal Palace က Conor Gallagher က4ကိုနဲ့ဒါ Emery Smith Rowe က4ကိုပြီးတော့မှတစ်ဖက်မှာဒီ Roberto Firmino က4ကိုသွင်းထားတယ်ဒါတစ်ဖက်ကဒီ Aubameyang လည်း4ကိုပေါ့ဗျာဒါ top အစ်စ်မှာကြတော့ဒါဘယ်လိုလဲဆိုမိုဆာလက်ကပဲထိတ်ဆုံးမှာရှိတယ်ဆာလက်က
ဒီဖိုးဖို့ပါနဲ့သူချာပါဖန်တီးမှု9ချိန်စီနဲ့ထိတ်ဆုံးမှရှိပြီးတော့ဂါဘရီဂျေဆုနဲ့ကိုဗတ်ချစ်က9ခုစီရှိတယ်ဆိုတော့ဒါလက်ရှိအနေထားရဒါဖန်တီးမှုတွေဘာတွေနဲ့စိတ်ဝင်စားစရာအကြောင်းတွေပေါ့ဥရောပမှာဆိုရင်ဒါဘယ်လိုပြောမလဲပရီးမီးယားလိမှာချယ်ဆီစီးရီးမှာနာပိုလီနဲ့ AC မီလန်ဘွန်ဒက်စလီဂါမှာဘိုင်ယန်ပြင်သစ်လိမှာဟိုကောင်ပေါ့ PSG နဲ့အသီးသီးဥဆောင်နေပြီးတော့ဒါဒီလာလီဂါမှာReal Sociedad ဥဆောင်နေပါတယ်ဒါကစိတ်ဝင်စားစရာအကြောင်းတွေတင်ဆက်ပေးတာပါလို့ကျေးဇူးတင်ပါတယ်ရေးတော်ပုံအောင်ရမည်